ဖျားသခင်ဤနေစဉ်နှုတ်ကပတ်တော်များလူသားဘဝတစ်ခုတည်းကစုံမဲ့6ခုလူတို့ဦးဘဝလမ်းကြောင်းတွင်လူတိုင်းသည်အရေးကြီးသည့်စုံမဲ့များသို့ရောက်ကြသည်ဤအရာများသည်ဘဝတွင်လူတစ်ယောက်၏ကံကြမ္မာကိုပိုင်းခြားတတ်မှတ်သည့်အခြေခံအကျဆုံးအရေးအကြီးဆုံးအဆင့်များဖြစ်ကြသည်အောက်ပါအချက်သည်လူတိုင်းမိမိတို့ဘဝလမ်းကြောင်း၌ဖြတ်တန်းရမည်ဤလမ်းညွန်အမှတ်အသားများကိုအကျဉ်းချုပ်ဖော်ပြချက်တစ်ခုဖြစ်သည်ပထမဆုံးမှတ်မွေးဖွားခြင်းလူတယောက်မြည်သည့်နေရာတွင်မွေးဖွားသည်မြည်သည့်မိသားစုထဲတွင်၎င်းတို့မွေးသည်မိမိ၏လိင်အမျိုးအစားပုံတံတန်းနှင့်မွေးဖွားခြင်းဤအရာများသည်လူတယောက်ဘဝ၏ပထမဆုံးမှတ်အသေးစိတ်အချက်အလက်များဖြစ်သည်ဤဆုံးမှတ်ဤအချက်အလက်အချို့ကိုညီသူမျှမရွေးချယ်နိုင်ပေထို့အရာအလုံးသည်ဖန်ဆင်းရှင်အဖြစ်အချိန်ကြာမြင့်စွာကကြိုတင်သတ်မှတ်ပြီးဖြစ်ပေသည်၎င်းတို့သည်ပြင်ပပဝန်းကျင်အဖြစ်ဘယ်လိုနည်းနှင့်မျှလွှမ်းမိုးခံရခြင်းမရှိတကဲ့သို့ဖန်ဆင်းရှင်ကကြိုတင်ပြဋ္ဌာန်းထားပြီးဖြစ်သည့်ဤအချက်များကိုလူသားပြုလုပ်ထားသည့်မြည်သည့်အချက်ကမှမပြောင်းလဲနိုင်ပေလူတယောက်မွေးဖွားဖို့ဆိုသည်မှာထိုလူအတွက်ဖန်ဆင်းရှင်စီစဉ်ထားသည့်ကံကြမ္မာဤပထမအဆင့်ပြီးပြည့်စုံပြီးဖြစ်သည်ဟုဆိုလိုသည်သူသည်ဤအသေးစိတ်အချက်လက်အလုံးကိုရှေးကတည်းကကြိုတင်ပြဋ္ဌာန်းထားပြီးဖြစ်သောကြောင့်မြည်သူကမျှညီသည့်အချက်ကိုများပြောင်းလဲနိုင်သည့်တကူအာနာမရှိပေလူတယောက်၏နောက်ပိုင်းကံကြမ္မာကိုထဲသွင်းမစင်စားဘဲတဦးတယောက်၏မွေးဖွားခြင်းအခြေအနေများကိုကြိုတင်ပြဋ္ဌာန်းထားပြီးဖြစ်ကာအဖြစ်ကိုအဖြစ်အတိုင်းရှိမြဲရှိကြလေသည်ဤအချက်တို့ကိုတဦးတယောက်၏ဘဝကံကြမ္မာကညီသည့်နည်းနှင့်မျှလွှမ်းမိုးမှုမရှိတကဲ့သို့တဦးတယောက်၏ဘဝကံကြမ္မာအပေါ်ဖန်ဆင်းရှင်၏အချုပ်ချာအာဏာအားမြည်သည့်နည်းနှင့်မျှတည့်ရောက်မှုမရှိပေ။ဖန်ဆင်းရှင်၏အစီအစဉ်များမှဘဝတစ်တစ်ခုမွေးဖွားသည်လူတယောက်၏မွေးဖွားရာနေရာမိသားစုလိင်အမျိုးအစားရုပ်အသွင်အပြင်မွေးဖွားသည့်အချိန်ဖြစ်သည့်ပထမဆုံးမှတ်၏မြည်သည့်အသေးစိတ်အချက်လက်များကိုလူတယောက်ကရွေးချယ်နိုင်စွမ်းရှိသလားလူတယောက်၏မွေးဖွားခြင်းကကိုယ်တိုင်ပြုလုပ်၍မရသည့်ဖြစ်ရက်တစ်ခုဖြစ်သည်ကားသိသာပေ၏လူတယောက်သည်နေရာတနေရာအချိန်တစ်ခုမိသားစုတစု၌ရုပ်အသွင်အပြင်တစ်ခုနှင့်မိမိဆန္ဒအလျောက်မဟုတ်ဘဲမွေးဖွား၏လူတယောက်သည်အိမ်တော်စုတစုတွင်မိမိဆန္ဒအလျောက်မဟုတ်ဘဲမိသားစုဝင်ဖြစ်လာပြီးမိသားစုတစု၏မျိုးဆက်တစ်ခုဖြစ်လာပေသည်လူတယောက်သည်ဤပထမဆုံးမှတ်၌ရွေးစရာမရှိဘဲဖန်ဆင်းရှင်ဤအစီအစဉ်နှင့်အညီသတ်မှတ်ထားသည့်ပတ်ဝန်းကျင်တစ်ခုတိကျသည့်မိသားစုတစုတိကျသည့်လိင်အမျိုးအစားအသွင်အပြင်တစ်ခုနှင့်လူတို့ဦး၏ဘဝလမ်းကြောင်းနှင့်အတွင်းကြကြဆက်နွယ်သည့်တိကျသောအချိန်တစ်ချိန်တွင်မွေးဖွားလေသည်ဤအလွန်အရေးပါသည့်ဤဆုံးမှတ်တွင်လူတယောက်သည်မည်သည့်အရာကိုလုပ်နိုင်သနည်းအားလုံးပေါင်းလိုက်လျင်လူတယောက်သည်မိမိ၏မွေးဖွားခြင်းနှင့်ပတ်သက်၍ဤအသေးစိတ်အချက်လက်များမှတစ်ခုတလေကိုမျှရွေးချယ်စရာမရှိပေဖန်ဆင်းရှင်၏ခွဲခန့်မှတ်သားခြင်းနှင့်သူ၏လမ်းပြမှုကြောင့်သာမဟုတ်ပါကဤကဘာ၌အသည့်မွေးဖွားသည့်ဘဝတစ်ခုသည်မည်သည့်နေရာကိုသွားရမည်သို့မဟုတ်မည်သည့်နေရာတွင်နေရမည်ဆိုသည်ကိုသိလိမ့်မည်မဟုတ်ဆွေမျိုးများရှိလိမ့်မည်မဟုတ်မြည်သည့်နေရာနှင့်မျှတက်ဆိုင်မည်မဟုတ်တကဲ့သို့စစ်မှန်သည့်အိမ်ရှိမည်မဟုတ်ပေသို့တော်လည်းဖန်ဆင်းရှင်၏စိတ်ဆက်သည့်အစီအစဉ်များကြောင့်ဤအသည့်သောဘဝကနေစရာနေရာတစ်ခုမိဘများ၎င်းနှင့်တက်ဆိုင်သည့်နေရာတစ်ခုနှင့်ဆွေမျိုးများရှိပြီးဤအကြောင်းကြောင့်ထိုဘဝသည်၎င်း၏ခရီးလမ်းကြောင်းပေါ်ကိုစတင်လေသည်ဤဖြစ်စဉ်တလျှောက်တွင်ဤဘဝတစ်တစ်ခုပေါ်ပေါက်မှုသည်ဖန်ဆင်းရှင်၏အစီအစဉ်အားဖြင့်ပိုင်းခြားသတ်မှတ်ခြင်းဖြစ်ပြီး
ထိုဘဝပိုင်ဆိုင်လာမည့်အရာအလုံးကိုဖန်ဆင်းရှင်ကချပေးတနာခြင်းဖြစ်ပေသည်မည်သည့်အရာမျှမရှိသည့်လွတ်လွတ်လပ်လပ်လွင်မျောနေသည့်ကိုယ်ခန္ဓာတစ်ခုမှတဖြည်းဖြည်းအသွေးအသားနှင့်ဖြစ်လာသည်ညင်၍ရနိုင်လာသည်လက်ဆုပ်လက်ကင်ပြ၍ရနိုင်သောလူသားတစ်ယောက်ဖြစ်လာသည်စဉ်စားတတ်သည့်အသက်ရှူသည့်အပူနှင့်အရေးကိုသိရှိခံစားနိုင်သည့်လူသားတစ်ယောက်ဖြစ်လာသည်ယဝိထုလောကထဲ၌ဖန်ဆင်းကံတစ်ယောက်ဤပုံမှန်လှူရှားမှုအားလုံးတွင်ပါဝင်လှူဆောင်နိုင်သည့်သူဘဝတွင်ဖန်ဆင်းကံလူသားတဦးကြုံတွေ့ရမည်အရာအားလုံးကိုကြုံတွေ့ခံစားရမည်ဖရာသခင်ဤဖန်ဆင်းခြင်းများအနက်တစ်ခုဖြစ်လာပေသည်လူတို့ဦးမွေးဖွားခြင်းကိုဖန်ဆင်းရှင်ကကြိုတင်ပိုင်းခြားသတ်မှတ်ခြင်းသည်ရှင်တန်ရက်တည်းရဲ့အတွက်လိုအပ်သည့်အရာအားလုံးကိုထိုလူအပေါ်ဖန်ဆင်းရှင်ကချပေးတနာလိမ့်မည်ဟုဆိုလိုပေသည်အလားတူပင်လူတို့ဦးမွေးဖွားသည့်ဆိုသည့်အချက်မှာ၎င်းကဖန်ဆင်းရှင်ထံမှရှင်တန်ရက်တည်းရဲ့အတွက်လိုအပ်သည့်အရာအားလုံးကိုလက်ခံရရှိလိမ့်မည်ဟုဆိုလိုခြင်းဖြစ်ပြီးထိုအချိန်မှစပြီးဖန်ဆင်းရှင်ကပံ့ပိုးပေးထားသည့်နောက်ပုံစံတစ်ခုနှင့်၎င်းတို့အသက်ရှင်နေထိုင်မည်ဖြစ်ပြီးဖန်ဆင်းရှင်၏အချုပ်ချာအာဏာအားခံစားရလိမ့်မည်ဟုဆိုလိုပေသည်နှင့်မတူညီသည့်လူသားတို့သည်မတူညီသည့်အခြေအနေများအောက်တွင်အဘယ်ကြောင့်မွေးဖွားသနည်းလူတို့သည်၎င်းတို့ပြန်လည်မွေးဖွားလျင်ကြော်ကြားသည့်မိသားစုတွင်ဖြစ်လိမ့်မည်၎င်းတို့အမျိုးသမီးများဖြစ်ပါကစနိုးဝိုင်းနှင့်တူပြီးအားလုံးကချစ်ခင်ကြမည်ဖြစ်က၎င်းတို့အမျိုးသားဖြစ်လျင်အလိုကျဆောင်ရွက်ပေးရန်အသင့်ရှိနေသည့်လောကတစ်ခုလုံးနှင့်အတူဘာကိုမှမလိုအပ်သည့်ချောမောလှပသောမင်းသားလေးဖြစ်မည်ဟုမကြာခဏစိတ်ကူးရသည်ကိုနှစ်သက်ကြသည်၎င်းတို့မိသားစု၎င်းတို့၏အသွင်အပြင်၎င်းတို့၏လိင်အမျိုးအစား၎င်းတို့မွေးသည့်အချိန်ကိုပင်မကြည်မချမ်းဖြစ်ရင်း၎င်းတို့မွေးဖွားခြင်းနှင့်ပတ်သက်၍အတွေးမှားများစွာအောက်တွင်ပင်ပန်းကြရပြီးယင်းနှင့်ပတ်သက်၍အလွန်မကျင့်တတ်သောသူများရှိလေသည်သို့သောလူတို့ကတီးခြားမိသားစုတစုတည်းအဘယ်ကြောင့်၎င်းတို့မွေးလာသည်သို့မဟုတ်အဘယ်ကြောင့်ထိုထိုသောပုံစံဖြစ်ရသည်ကိုလုံးဝနားမလည်ကြကြ၏၎င်းတို့မြည်သည့်အရက်တွင်မွေးသည့်ဖြစ်စေမည်သောပုံစံရှိသည့်ဖြစ်စေ၎င်းတို့သည်ဖန်ဆင်းရှင်၏စီမံခန့်ခွဲမှုတွေတွင်အမျိုးမျိုးသောအခန်းကဏ္ဍများကိုကပြရန်နှင့်မတူညီသည့်တာဝန်များကိုဖြည့်ဆည်းရန်ဖြစ်သည်ကို၎င်းတို့မသိကြတဲ့ကဲ့သို့ဤရည်ရွယ်ချက်သည်ဘယ်သောအခါမှပြောင်းလဲလိမ့်မည်မဟုတ်ပေဖန်ဆင်းရှင်၏အမြင်တွင်လူတစ်ယောက်မွေးဖွားသည့်နေရာလိင်အမျိုးအစားရုပ်အသွင်အပြင်အားလုံးသည်ယာယီဖြစ်သည်၎င်းတို့သည်လူသားမျိုးနွယ်တစ်ခုလုံးအပေါ်ဖန်ဆင်းရှင်၏စီမံခန့်ခွဲမှုအဆင့်အသီးသီးတည်းကမပြောပါလောက်သည့်အဆက်အပြောက်များအဆက်များအလွန်သေးငယ်သည့်တင်ဂေတာလေးများဖြစ်ကြပေသည်လူတို့ဦး၏စစ်မှန်သည့်ခီးပန်းနိုင်နှင့်အဆုံးသက်သည့်အထုကဏ္ဍတစ်ခုတလေတည်းတွင်၎င်း၏မွေးဖွားခြင်းအပြင်ပိုင်းခြားသတ်မှတ်ခြင်းမဟုတ်ဘဲ၎င်းတို့၏ဘဝ၎င်းတို့ဖြည့်ဆည်းသည့်တာဝန်နှင့်ဖန်ဆင်းရှင်၏စီမံခန့်ခွဲမှုအစီအစဉ်ပြီးဆုံးသည့်အချိန်တွင်၎င်းတို့အပေါ်ဖန်ဆင်းရှင်၏တရားစီရင်မှုအပြင်ပိုင်းခြားဆုံးဖြတ်မည်ဖြစ်သည်အကျိုးတရားတိုင်းတွင်အကြောင်းတရားရှိပြီးအကြောင်းတရားမရှိသည့်အကျိုးဆိုသည်မှာမရှိဟုဆိုထားပေသည်ထို့ကြောင့်တဦးတယောက်၏မွေးဖွားခြင်းသည်မိမိ၏လက်ရှိဘဝနှင့်ယခင်ဘဝနှစ်ခုလုံးနှင့်တေချာပေါက်ဆက်နွယ်နေသည်လူတဦး၏တည်ဆုံးခြင်းသည်၎င်းတို့၏လက်ရှိဘဝကိုအဆုံးသတ်စေခဲ့ပါကလူတို့ဦး၏မွေးဖွားခြင်းသည်ဆက်ဝန်းအသည့်၏အစဖြစ်ပေသည်ဆက်ဝန်းအဟောင်းကလူတို့ဦး၏ယခင်ဘဝကိုကိုစားပြုသည်ဆိုလျင်ဆက်ဝန်းအသည့်ကအလိုအလျောက်၎င်းတို့၏လက်ရှိဘဝဖြစ်ပါသည်လူတို့ဦး၏မွေးဖွားခြင်းကသူ၏ယခင်ဘဝနှင့်လက်ရှိဘဝကိုဆက်သွယ်နေသည့်အတွက်သူ၏မွေးဖွားမှုနှင့်ဆက်ဆက်နေသည့်တိနေရာမိသားစုလိန်အမျိုးအစားအသွင်အပြင်နှင့်တခြားအချက်လက်များအားလုံးသည်သူ၏ယခင်ဘဝလက်ရှိဘဝတို့နှင့်တေချာပေါက်ဆက်နွယ်ပေသည်ဤကလူတို့၏မွေးဖွားခြင်းနှင့်ပတ်သက်သည့်အချက်လက်တို့သည်ယခင်ဘဝ၏လွှမ်းမိုးမှုရှိုံတွင်မကဘဲလက်ရှိဘဝတွင်
မိမိကံကြမ္မာကိုပိုင်းခြားသတ်မှတ်သည်ဟုဆိုလိုပေသည်ယင်းသည်လူတို့မွေးဖွားသည့်အချိန်နှင့်အမျိုးမျိုးအတွက်အကြောင်းရင်းဖြစ်သည်အချို့ကဆင်းရဲသည့်မိသားစုများ၌မွေးဖွားကြသည်အခြားသူများသည်ချမ်းသာသည့်မိသားစုများတွင်မွေးဖွားသည်တချို့ကတာမန်မျိုးရုံးမှလာပြီးတချို့ကကြော်ကြားသည့်မျိုးရိုးများရှိကြသည်တချို့ကတောင်ပိုင်းတွင်မွေးသည်တချို့ကမြောက်ပိုင်းတွင်မွေးသည်တချို့ကတဲကန္နာရာတဲတွင်မွေးသည်တချို့ကစိမ့်လန်းသည့်မြေများတွင်မွေးသည်တချို့လူတို့၏မွေးဖွားခြင်းကဩဘာတန်များရည်တန်အောင်ဝဲခံခြင်းများနှင့်အတူရှင်တွဲသည်အခြားသူများမှာမျက်ရည်များဘေးဒုက္ခနှင့်ပူဆွေးတောကတို့ကိုယူဆောင်လာသည်တချို့ကတန်ဖိုးအထားခံရန်အတွက်မွေးဖွားလာသည်အခြားသူတို့မှမူပေါင်းပင်များကဲ့သို့ဖယ်ထားခံရဖို့ဖြစ်လေသည်တချို့ကကောင်းမွန်သည့်အင်္ဂါရည်များဖြင့်မွေးဖွားသည်အခြားသူတို့မှမူပုံမှန်မကျသည့်အရာများနှင့်မွေးသည်တချို့ကချစ်စရာကောင်းသည့်အခြားသူတို့မှရုပ်ဆိုးလေသည်တချို့ကသကောင်းရံတွင်မွေးသည်အခြားသူတို့မှမူမွန်းတဲ့နေ၏ပူပြင်းမှုအောက်တွင်မွေးသည်အစဉ်တန်းအားလုံးနှင့်ဆိုင်သည့်လူတို့၏မွေးဖွားခြင်းများသည်ဖန်ဆင်းရှင်က၎င်းတို့အတွက်အစဉ်သင့်ထားသည့်ကံကြမ္မာများအပြင်သတ်မှတ်ထားပေသည်သူတို့၏မွေးဖွားမှုများသည်၎င်းတို့၏လက်ရှိဘဝများထဲက၎င်းတို့၏ကံကြမ္မာအပြင်၎င်းတို့ကပြမည့်အခန်းကဏ္ဍများနှင့်၎င်းတို့ဖြည့်ဆည်းမည့်တာဝန်များကိုသတ်မှတ်ပေသည်ဤအရာအလုံးသည်ဖန်ဆင်းရှင်၏အချုပ်ချာအာဏာကိုဝန်ခံကြရလေသည်ဖန်ဆင်းရှင်အဖြစ်ကြိုတင်ပြဋ္ဌာန်းခံရလျက်အဘယ်သူမျှ၎င်းတို့၏ကြိုတင်ပြဋ္ဌာန်းခံထားရသည့်ကံကြမ္မာကိုမလွတ်မြောက်နိုင်ပေ၎င်းတို့၏မွေးဖွားခြင်းများကိုညီသူမျှမပြောင်းလဲနိုင်တဲ့ကဲ့သို့၎င်းတို့၏ကံကြမ္မာကိုညီသူမျှမရွေးချယ်နိုင်ပါ